တာလည်းမတူလားတူလားနားရတော့တွေးဟုတ်တွေးတာကစိတ်အားသေးတာဘဇက်ကပြောတာကစိတ်ချိန်လေးနည်းနည်းမြင့်လာကာယကံမပြုတာကစိတ်ချိန်အဆုံးပုံရောက်သွားတာနားလည်းမလားဒါဆိုကာယကံဝစီကလည်းဘယ်သူပဲတော့စိတ်ပဲတွေးတာလည်းစိတ်ပဲအဲ့စိတ်အားလုံးဒီဘယ်မှာမီဖြစ်ရပါလိမ့်မနောကြည်ပါမီဖြစ်ရတယ်အဲ့ကြောင့်ကာယကံဖြစ်စေသောစိတ်မနောမှာဝစီကံဖြစ်စေသောစိတ်မနောမှာတွေးုံတွေးတဲ့စိတ်မနောမှာအဲ့တော့စိတ်အားလုံးဒီအတွေးအပြောအလုတ်ကိုဖြစ်စေတဲ့စိတ်အားလုံးဒီမနောကြည်မနောဓာရခရိယဝတ္ထုမှာမီ၍ဖြစ်ရသောကြောင့်အဲ့စိတ်အားလုံးကိုဘာကံကောက်တယ်မနောကံမကောက်ဘူးလားကောက်ရလားအဲ့မနောကံကောက်ရတယ်အဲ့လိုခေါ်လိုက်တဲ့ခါကျတော့အဲ့လိုခေါ်လိုက်တဲ့ခါကျတော့ဘာဖြစ်သွားလဲဥပါလိကအရှင်ဗျာဒီနေ့ကစပြီးအဇာတကီယနေ့ကိုစပြီးပါဏုပိတံအသက်ဆုံးနေတိုင်အောင်မြတ်စွာဘုရားကိုကိုယ်ဝတီဝေရှိကတ်တော်မူပါရှိကတ်တီဝေမှတ်တော်မူပါတန်ဃာတော်ရှိကတ်တီဝေမှတ်တော်မူပါတရားတော်ရှိကတ်တီဝေမှတ်တော်မူပါဗျာဒီနေ့ကစပြီးတပည့်တော်အရှင်ဗျာကိုကိုယ်ဝတီရှိကတ်တီဝေမှတ်တော်မူပါအဲ့လိုပြောကြတယ်ဘုရားပါရောဥပါလိတင်ကားကိုရှိကတ်ကိုယ်ဝတ်တာတော့ပြတ်လာမရှိဘူးဒါပေမဲ့နော်တင်ကတင့်အိမ်ကနိဂန္ဓရရေရွှန်းလို့ဖြစ်နေတာအိမ်ဒီမှာရည်ရင်းရှိရင်ဝိုင်းမိမခဘူးလားခတ်လားအေးအဲ့လိုပဲဒီကန္နာကအရင်တော့ကဤကန္နာတွေကိုဥပါရိယကိုယ်ဝယ်တဲ့ခါကျတော့ဥပါရိယဤကန္နာတွေကိုတူရန်ထောက်ပတ်မနေဘူးလားထောက်ပတ်နေလားအေးထောက်ပတ်နေတယ်တင့်အိမ်ဟာတဲ့ဤကန္နာတွေဝင်ထွက်စားပေါက်နေတဲ့အိမ်နဲ့တင့်အိမ်ကရည်ရင်းလို့ဖြစ်နေတာတဲ့ဤကန္နာတွေအတွက်အဲ့တော့တင်ရငါ့ကိုကိုယ်ဝယ်တယ်ဆိုတော့တဲ့တေချာစဉ်းစားပါဦးတဲ့တင်ဟာဆွေကြီးမျိုးကြီးမျိုးဖြစ်ပါတယ်ဒါကြောင့်အနုဝိသခရောတာရုနော်ဥပါလိတကြွယ်တဲ့သင်ဟာသင်တို့လိုဆွေကြီးမျိုးကြီးအတိုင်းဝိုင်းကြီးရလာတဲ့လူဟာကိုယ်ပွင့်တဲ့ခုနဲ့ပတ်သက်လို့အယံမလုပ်ပါနဲ့တည်တည်ချာချာစဉ်းစားပါအရှင်ဘုရားမြတ်စွာဘုရားရဲ့အရှင်ဘုရားအခုလိုပြောတဲ့ကြောင့်ဩအရှင်ဘုရားကိုအသက်ထက်ဆုံးကိုယ်ပွင့်ရဦးစီကတ်တော်မူပါဤလိုတပည့်တော်ကလျှောက်တာတော့နော်အယံမပြုပါနဲ့သင်တို့ဆွေကြီးမျိုးကြီးကလာတဲ့ပုဂ္ဂိုလ်ဟာစဉ်းစားပါအောင်လို့တပည့်တော်ပြောတယ်အဲ့ဒါရောက်တဲ့တပည့်တော်နှစ်ချိန်ကျော်လဲချိန်ညူပါကြီးကြာသုံးချိန်ကျော်လဲချိန်ညူပါကြီးဘုရားကိုချိန်ညူသူ့ရဲ့မှတ်တော်မူပါမိခန္ဓာကိုယ်ဝယ်တာတော့ပြဿနာမရှိဘူးဒါဆိုရင်အသိဟောကဆက်ပြောမယ်မိခန္ဓာတွေအသိအိမ်မှာရည်ရွယ်လို့ဖြစ်ပြောဝင်ထွက်စားပေါက်နေကြတာအလူခံနေကြတာသင်ရလဲသွားလူရန်နေတော့ဟဲ့နန္ဒနာတမျိုးလုံးသိနေတာအဲ့ဒါခါကျတော့သင်ငါဘုရားကိုကိုယ်ဝယ်မယ်မိခန္ဓာတို့လူရာတဏ္ဍာကိုမဖြတ်ပြစ်ပါနဲ့မြတ်စွာဘုရားရဲ့နှလုံးသားကိုမမြင်ရဘူးလားမြင်ရလားငါကိုယ်ဝယ်ငါလူပြီးရောလို့ရတာဟေးအမွေဆိုင်ငါကြီးပိုင်ပြီးရောလားမပြီးဘူးမြတ်တော်စိတ်ထားတွေမရှိအောင်လားရှိရမယ်။ဘေးအဲ့တော့မြတ်စွာဘုရားမှာမဟာကရုဏာမရှိလားရှိလား။အရှင်ဘုရားရဲ့အဲ့တော့ဥပါလိတဲ့တင်းအင်ကနိဂန္ဓတွေရေရင်းလို့ဖြစ်နေတာတင်းကနိဂန္ဓတွေတူးနေတာတဲ့။ငါဘုရားကိုကိုးဝယ်တယ်ဆိုပေမဲ့တင်းလေးတဲ့နိဂန္ဓတွေကိုပြီးကန်းဆွန်ကျဲတဲ့ကိုဖြတ်မဖြစ်ပါနဲ့။တူညဲတူပါ။အရှင်ဘုရားရဲ့အံ့ဩစရာကောင်းလိုက်တာ။တပည့်တော်ကြားဖို့ဒီမှာရှင်ကြီးကောင်းမှသူ့လူမအကျိုးကြီးတယ်။သူနဲ့သူ့တပည့်သားရဲ့လူမအကျိုးကြီးတယ်။ကျန်တဲ့လူတွေကျန်တဲ့အဖွဲ့အစည်းတွေကိုကျန်တဲ့ပုံကိုလူလာဘာအကျိုးမှမရှိဘူးလို့တပည့်တော်ကြားဘူးပါလေ။နော်အဲ့လိုကြားဘူးပါလေ။ရှင်ကြီးကောင်းမှဟာအဲ့လိုပုံကိုပါလို့ကြားဘူးလို့လည်းရှင်ကြီးကောင်းကအရှင်ဘုရားကိုတပည့်တော်မကြည်ညိုခဲ့ဘူးဗျာ။အခုကျတော့အရှင်ဘုရားရဲ့သဘောထားကိုသိရလို့တပည့်တော်ပို့ပြီးကြည်ညိုရပါလေ။ဟုတ်ပြီနော်။မြတ်စွာဘုရားကငါလူမအကျိုးကြီးတယ်လို့ဟောသူလား။မဟုတ်ဘူးနော်။အဲ့တော့ဆွန့်လွတ်တဲ့စေတာနဲ့ဆင်းရဲတဲ့လူဖြစ်ဖြစ်တရားလုံးလုပ်တဲ့လူဖြစ်ဖြစ်လောကထဲမှာပေးကမ်းထောက်ပံ့ဖို့သူ့နေရာတဲ့လူမလိုဘူးလားလို့လား။လိုအပ်ရင်လိုအပ်တဲ့နေရာတိုင်းကိုပေးတတ်ဖို့မလိုဘူးလားလို့လားသူတော်ကောင်းမှုပြုပြီးလောကအတွက်တရားတွေပါရေလို့တော့လဲပေးကမ်းဖို့မတင်ဘူးလားနဲ့လားဒါဆိုလမ်းမင်းမှာဘွဲတည်ပြီးစင်ရည်ပြီးကြောင်းထားစရာမရှိတဲ့ကလေးကိုစောက်ဖိုးလေးဝယ်ဖို့ကမကောင်းဘူးလားကောင်းလားအမျက်တွေရှုံးနေတွက်နေသေးရနှလုံးသားလှလာနဲ့ပေးတတ်ဖို့လားနဲ့မလိုဘူးလားလို့လားအဲ့စိတ်ထားကိုယနေ့ဖြာပေါင်းသူဖြာဝန်သားယောဂီများနှလုံးသွင်းတတ်ဖို့လိုပါ၏အဲ့ဒါသူ့စိတ်ထားငါစိတ်ထားလားဗုဒ္ဓရဲ့စိတ်ထားလားဥပါလိယရဲ့တင့်အိမ်ကနိဂန္ဓရဲ့ရေရွှဲသူပဲဖြစ်နေတာတင်လူမှုကိုမဖြတ်ဖြစ်ပါနဲ့။ဟောအင်မတန်လှတဲ့စကားဗျာနော်။အဲကြောင့်ယောဂီများအားလုံးနှလုံးသားလှပါစေ။စိတ်ထားနှလုံးသားသာလာနေလေ။မဟုတ်ပုဂ္ဂိုလ်မရွေးစင်ရမရွေးချမ်းသာပြေးပေးတတ်ပါစေ။အဲ့လိုပြောလိုက်တဲ့ခါကျတော့ခဏလေးဆောင်းနော်။အဲ့လိုပြောလိုက်တဲ့ခါကျတော့နိဂန္ဓရှင်ပြန်သွား။ပြန်သွားနိဂန္ဓရှင်ပြောတော့ဟာဥပါလိယတော့ဟေးဂေါရမောကိုကိုယ်ဝယ်သူဖြစ်စိတ်ကတ်သွားပြီတဲ့အရှင်မယား။နိဂန္ဓဒီကတည်းကတရားပြောပြီ။မပြောဘူးလား။အလွတ်ပါနဲ့လို့ပြောတယ်လွတ်တယ်။အခုတော့ကောင်းကြသေးရဲ့လား။ကိုထမင်းဝိုးတော့ क्वे ပြီဒီလိုပေါ့ဗျာဟုတ်နော်အဲ့လိုပြောတာပေါ့သူ့ဆရာကနိဂန္ဓအရှင်ပြကောင်းရသေးရဲ့လားအခုတော့ဟိုမှာထမင်းဝိုး क्वे ပြီသွားပြီဟိုကဂေါရမကမာယာနဲ့လှည့်ပလိုက်ပြီပါသွားပြီပြန်လဲတော့မှာပေါ့ဘူးအဲ့ပုံကိုကိုယ်ဝယ်ပြီးရင်ဘယ်မှမလဲတော့ဘူးသူ့ရှိရှိပါသွားတာဒီကပြောပါနဲ့အရှင်ပြကိုကမနေနိုင်မနေနိုင်လွတ်လို့ခုလိုဖြစ်ရတာကဲဘယ်လိုလုပ်ကြမလို့ပေါ့ဗျာဒါနဲ့ဟာရတယ်ပြဿနာမရှိပါဘူးကဲဥပါလိအိမ်သွားကြစို့ပေါ့တို့တို့ပြောကြစို့သွားတဲ့ခါကျတော့အိမ်ဆောင်ကိုပြောထားတယ်ဥပါလိကနော်တော့ငါကျင်လူနဲ့လေတကယ်လို့နိဂန္ဓရေလာရင်အိမ်ထဲဝင်နေဒီနားနေစွန့်လို့ရင်နော်ကျွန်တော်လောင်းပါမယ်ဥပါရိကတော့
ဒီနေ့မှရှိပါပြီဒီလိုပဲပြောပြောခါကျတော့ဟောနိကနာလာကရှင်လေးချင်းအရင်တော့လာရဆိုလို့ရင်သူသူ့ဝေယုံကြီးနဲ့ပေါ့ဗျာအဖိုးတသိန်းလောက်ထိုက်တဲ့ကဗလာကြီးနဲ့ခြေထောက်လေးတုပ်ကိုလေးတုပ်ပေါ့တုပ်ပြီးတော့မြင်းနဲ့နေရာထိုင်တရားရင်နားပေါ့အိမ်ထဲမှာပြက်ပြီးတော့အခုကျတော့မနာတော့အခုကျတော့မလုံးတော့ဘူးအမှန်မှန်သိတော့ဆွတ်လုပ်လိုက်နော်အဲ့တော့ဆွတ်လုပ်လိုက်တော့မရောက်ဘူးကိုယ်ဝင်ကိုယ်ဝင်တဲ့ခါကျတော့မလုပ်လဲဆိုအဲ့လိုဆွတ်လုပ်လိုက်တော့သူကအထဲထဲကိုဟာငါကိုယ်နဲ့နိကနာကိုယ်နဲ့လာတယ်လို့ပြောစမ်းပါကွာတွေးပြရသေးတွေးမပြရမင်းကဘာဖြစ်တာလဲဆိုဟိုကလည်းအရင်ကတည်းကဆရာဝဲမှာအဲ့တော့တော့အရှင်သာဟိုမှာတော့နိကနာတော့ခန်းထဲရောက်နေပြီအရှင်သာရေမကောင်းမှဘာဖြစ်ထွက်တွေ့လိုက်ပါဦးဆိုတော့သူကခြေတော့လဲသွားမတုတ်တော့ဦးလည်းမချတော့ဝတ်လည်းမပြုတ်တော့နော်အဲ့လိုဖြစ်နေချိန်မှာသူကဟာဥပါရီသင်ပြောလို့ကတော့သွားပြီးတော့ယူဝါရနဲ့စိတ်ကိုအားရှိရပြောဆွဲမွေးလိုက်တယ်လို့တေတင်းကုန်းမှာယောက်ျားနော်အဲ့တော့တေတင်းကုန်းမှာထားတဲ့ဖျားကိုရေကန်ထဲမှာဆွဲပြီးပွေပြီးတော့အညစ်အကြေးကင်းအောင်ကင်းစင်အောင်ပြုတ်တော့လို့ချင်းကြီးကောင်းမောင်ယူဝါရနဲ့တင်တင်မယ်ယူဝါရနဲ့သူ့ကိုနှိပ်ကွပ်မယ်ဆိုပြီးတင်သွားလိုက်တာအခုကျတော့ဘယ်နဲ့တော့ချင်းကြီးကောင်းမောင်ရဲ့တပည့်ဖြစ်သွားပါလားတင်အပြောနဲ့လုံးမညီဘူးဘယ်လိုဖြစ်တော့တင်ယူများယူသွားသလားဒီကနာမေးတယ်เสียอะไรจุ๊บไม่อยู่จุ๊บเยนี่อมันโหล่ตื้อตัวไปอมันตื้อตัวไปเสียอะไรจุ๊บเสียเตียตางาโกกวยสิกะตัวขึ้นตัวไปฮะบะโลรงเนี่ยถ้าจองโกกวยสิกะโตติงห่าโหเปียวเนี่ยตู้โหนี่ติ๊ดติ๊ดโหบาเตียริฮ้อไล่โหลรงเนี่ยอาชินเสียอะไรฉันบาริฮ้อไล่เตโหลไม่เปียวอูเด้ตะคูนี้เว้ยเปียวปะเมเนาะบาเปียวปะเลยสมมุติว่าตูอ่ะตะคูนี้เลยเปียวปะเมเด้บาเปียวปะเมเลยสมมุติแล้วเลเมียเนี่ยเอาชื่อเด้บ่เด้เลเมียเนี่ยเอาชื่อแต่คาจองโยโยเนเนนี่ติ๊ดขันเนาะလင်မယားလျောက်ရှိတဲ့ခါကျတော့တဲ့ပုံနာအူကြီးရပေါ့ကလာကြီးရမိမငငယ်လေးယူထားရအသက်60လောက်ကြီးရနော်အသက်60လောက်ကြီးရမိမလေးကိုအသက်20လောက်လေးဆက်ကြောင်းလေးယူထားတဲ့ခါကျတော့မယားလေးဆိုးမြတ်ခံခံရတယ်ပေါ့အဲ့လိုမယားလေးဆိုးမြတ်ခံခံရတဲ့ပုဂ္ဂိုလ်ကလည်းအိမ်မှာမျောတော်မွေးထားတယ်တဲ့မျောတော်မွေးထားတဲ့အဲ့မယားလေးကလည်းအိမ်ယောက်ကိုသိရှိတာသိရှိတဲ့ခါကျတော့ယောက်ကအဲ့မိမကလေးမွေးတော့မယ်ကလေးမွေးကဒီခါကျတော့မိမယောက်ျားအူကြီးကိုဘယ်လိုပူဆောင်တော့ယောက်ျားကြီးအဖိုးကြီးသွားဒီမျောက်မှာညစ်ပတ်နေတယ်ဟုတ်ပင်မင်းဆိုင်ပင်မင်းဆိုင်ကအဝတ်ချော်တဲ့ဆိုင်အဲ့ပင်မဲဆိုင်ကိုသွားပြီးတော့လေမြောက်ညစ်ပတ်နေအောင်ချော်ပေးပါတန်ရှင်းအောင်လုပ်ပေးပါလို့သွားပြောသွားတော့ဒီပိုက်ထဲကကလေးမွေးလိုက်ဒီမြောက်နဲ့ဆော့အောင်လို့သွားဟာအိပါကွာသွားမယ်သွားမှမလို့နဲ့မြန်မြန်သွားအဲ့လိုသွားပေးတဲ့ခါကျတော့တဲ့ဒီအဖိုးအိုကြီးကမယားမြောက်ယူထားတဲ့အဖိုးကြီးကတော့ဥမာပေးတာသိကောင်းတယ်နော်ငငယ်ချင်းရတာမဟုတ်ကြီးချင်းရတာမဟုတ်ဘူးအဲ့လိုလေဥမာပေးတယ်အဲ့တော့ယောက်ျားအိုကြီးကြားတာမိမအနိုင်နဲ့ပြောတဲ့ခါကျတော့မြောက်ကိုကင်ပြီးတော့တဲ့ပင်မဲဆိုင်ကိုသွားတယ်တဲ့အပင်မဲဆိုင်သွားတဲ့ခါကျတော့ပင်မဲဆိုင်သွားပြီးတော့အဝတ်ချော်တဲ့ဆိုင်သွားပြီးတော့ဒီပုံနာကိုရေပါတော့တော့ငါချင်းလူတွေရဲ့ဒီမြောက်ကိုလေကြီးကျော်ရည်လေးပြောင်းစင်အောင်ရေချိုးပေးပါချိုးပြီးတော့လေသလာလေးဆိုးပေးပါငါမိမမြောက်ကလေးကိုအယောင်လေးဆိုးပြီးတော့လိုချင်တယ်သူ့သားလေးမွေးရင်မြောက်နဲ့ဆော့အောင်ဆော့အောင်လို့တဲ့ပတ်စံဘလောက်ကြာကြာငါပေးမယ်ပေါ့အဲ့လိုပြောတဲ့ခါကျတော့တဲ့ဆရာနိကန္နာနားထောင်ပါတဲ့ဒီဥမာအဲ့လိုပြောတဲ့ခါကျတော့အဲ့မြောက်ကိုပင်မဲသွားတဲ့ခါကျတော့ပင်မဲဆရာဘာပြောလဲအဝတ်ချော်တဲ့ဆရာနော်အဘိုးကြီးအဘုံသားကြီးခမည်းမြောက်ကိုတော့ဆေးဆိုးတာကျွန်တော်တတ်နိုင်တယ်နော်ကြီးညောင်ငွေကြီးကင်းစင်အောင်လုပ်တာလဲကျွန်တော်တတ်နိုင်တယ်ဒါပေမဲ့ခမည်းမြောက်ပါကြီးတွေကဓာတ်ထူနေတယ်ကြီးတွေကဓာတ်ထူနေခေါရင်းနဲ့လောင်းပြီးစက်ပြက်နဲ့တိုက်တာလည်းမရဘူးခမည်းအပုတ်လျှော်ပြီးတော့အတင်းဗရန်းနဲ့တိုက်ရမှာအဝတ်ရိုက်ရလို့လုံးဝမှာအဲ့တော့ခမည်းမြောက်ကကျုပ်ကအတင်းပုတ်လျှော်ပြီးဗရန်းနဲ့တိုက်တဲ့အခါမှာခံနိုင်မလားနော်အဲ့လိုမခံနိုင်ဘူးမခံနိုင်တဲ့ကြောင့်ခမည်းမြောက်ကိုပြောင်းချော်ပေးလို့ဆိုတော့ခက်လာတယ်နော်အဲ့ကြောင့်ရေရှိုးတာဆေးဆိုးတာပြဿနာမရှိဘူးတဲ့ဆေးဆိုးမယ်ဆိုလဲကြီးနဲ့ဆိုရင်ခဏလေးပြတ်သွားမှာတဲ့အဲ့တော့ကြီးလေးအညစ်ကြီးလေးပြောင်းအောင်ကြတော့နော်ဗရန့်နဲ့တိုက်ပြီးတော့ချော်ပြီးဖွင့်မှရမှာအဲ့တော့ခမည်းမြောက်ကချော်ခံမှာမဟုတ်ဘူးတဲ့ကျုပ်ကိုကိုက်လိုက်တယ်ကျုပ်လက်မခံနိုင်ဘူးတဲ့ပြန်ယူသွားအဲ့လိုပြောတဲ့ခါကျတော့တဲ့အဲ့လိုပြောလိုက်တာပုံသားကြီးကမတတ်နိုင်မယ်နဲ့မြောက်ကိုပြန်ယူသွားတယ်ဟုတ်ပြီနော်အဲ့လိုပါပဲအရှင်ဆရာနိဂန္ဓရဲ့ဆရာနိဂန္ဓတို့ရဲ့အယူဝါဒတွေဟာမြောက်ပင်မင်းပေးတယ်လို့ပဲဟုတ်ပြီနော်ရောက်ပင်မင်းပေးလို့ပဲဆရာတို့ကယူဝါဒအသိဉာဏ်မရှိတဲ့လူတွေအတွက်တော့ဟုတ်ပြီကောင်းပြီလို့ထင်စရာကြီးဟုတ်ပြီနော်ဘလို့လူတွေအတွက်တော့အသိဉာဏ်မရှိတဲ့လူတွေအတွက်တော့ဆရာနိဂနာမလီကြီးထဲမှာပို့ပါလို့ဟုတ်ပြီနော်တတဝါရီတနာလို့မတော့ဘူးဒါကြောင့်ငါတို့ကရေချဲကြီးပဲတောက်တယ်မေတ္တာတရားရှိတယ်ရှင်ကြီးခေါ်မရတပည့်တွေကရေထဲမှာပို့ပါလဲတောက်ထားပဲกว่าဆိုရှင်ပြလို့ပြစ်တင်ခဲ့ရလို့တပည့်တော်ကတော့အော်တကယ်ကိုမေတ္တာတရားထင်ခဲ့တယ်အသိဉာဏ်နေတော့ကအခုရှင်ကြီးအရှင်ဘုရားတဲ့တပည့်တော်ဗုဒ္ဓဂေါတမရဲ့တရားကိုဟောလို့သိလာတဲ့ခါမှာအရှင်ဘုရားတို့ဟောတဲ့တရားတကယ်တမ်းကျတော့မြောက်ပင်မင်းပေးတဲ့တရားမျိုးတဲ့ဟုတ်ပြီနော်မြောက်ကိုပင်မင်းပေးတဲ့ခါကျတော့နော်ဆေးဆိုးလို့ဆေးဆိုးမခံနိုင်သလိုချော်ဖို့ပုတ်ရတာကိုမြောက်ကခံနိုင်လေးလားအေးအဲ့လိုပဲနော်ချော်တာဖုတ်တာကိုမြောက်ကမခံနိုင်သလိုတဲ့အရှင်ဘုရားတို့ဝါရဟာလေပညာရှိသူတော်ကောင်းတွေကအကြောင်းရဲ့အကျိုးဟဲနဲ့ဆန်းစစ်လိုက်တဲ့ခါမှာမြောက်ပင်မင်းပေးလို့မရတယ်လို့အရှင်ဘုရားတို့ဝါရဟာဘာမှဆန်းစစ်မခံဘူးတဲ့မြောက်ပင်မင်းပေးလို့ဖြစ်နေတယ်တဲ့ဒါကြောင့်ပညာရှိတွေအတွက်စမ်းစစ်မခံနိုင်တဲ့တရားဖြစ်နေတယ်ဆရာရှင်သီကန္တာတို့တရားဟာဒါမဲ့ပညာရှိသူဘိန်းတို့ကတော့ကြိုက်ကြမဖြစ်နေဘူးလားဖြစ်နေတာ
ဒါကြောင့်မလို့ဆရာရဲ့ဝါဒဟာတဲ့မြောက်ပင်မင်းပေးတဲ့ဝါဒမျိုးဖြစ်နေတယ်တဲ့ဒါကြောင့်ကျွန်တော်ကလက်မခံဘူးတဲ့အစွမ်းသာဥမ္မာကိုဆရာစဉ်းစားပါဂေါရမဗုဒ္ဓရဲ့ဝါဒကတော့အင်မတန်ကောင်းတယ်စိတ်နှလုံးကိုငြိမ်းချမ်းစေတယ်သောကပိရိဝါပူဆွေးမှုလွတ်မြောက်စေတယ်အမှန်တရားကိုသိစေတယ်ဟောသောတာပန်ဒီသွားပြီကွာအဲ့သူကမှန်ပြောတော့အဲ့လိုပြောခဲ့ကြတော့ဟာဒါဆိုလို့ရှိရင်ပေါ့နော်ဘုရားပြောတယ်ဒါဆိုမင်းဟိုးတဲ့မြတ်စွာဘုရားလက်ပတ်လိုက်တာပဲဖယားဟာကွာတဲ့ရှင်ကြီးကောလာအာဝတ္တိမာယာရှိတယ်ကွာတဲ့မင်းကိုလက်ပတ်ထားတာမင်းမယုံဘူးလားအဲ့လက်ပတ်တဲ့ရှင်ကြီးကနေပေါ့မင်းအခုဘာကိုပုတ်ဝဲလာတော့အခုဆွတ်လို့တော့မလားအဲ့လိုပြောခဲ့ကြတော့ဟိုကဘာဆက်ပြောတော့မလို့အရှင်ဘုရားတဲ့မြတ်စွာဘုရားရဲ့ဝါဒဟာဘာနဲ့တူတယ်ဆိုရင်တဲ့ပစိုးအစ်စ်နဲ့တူပါတယ်အဟိုးပစိုးအစ်စ်နဲ့တူတယ်တဲ့အဟိုးပစိုးအစ်စ်ကိုတဲ့သွားပြီးတော့ပြင်းပြင်းဆိုင်ကိုပေးတယ်တော့ဆရာကျွန်တော်ပစိုးလေးဒီအောင်မကြိုက်လို့ဒါကိုချော်ဖို့ပြီးတော့လေအချားရောင်လေးဆိုးပြီးပါဆိုလို့ရှိရင်တဲ့ဟိုပင်မင်းဆရာအစ်စ်လည်းဖြစ်တယ်ပစိုးဆိုပဲတော့ဖူးရိုက်ချော်ဖို့ချင်းကိုမခံနိုင်ဘူးလားခံနိုင်လားအစ်စ်ဖြစ်နေတဲ့အောင်ဆေးကိုလည်းဆိုးတာကိုလိုတဲ့အောင်လေးမရဘူးလားရတယ်အေးမြတ်စွာဘုရားရဲ့ဝါဒကြတော့ပစိုးအစ်စ်ပင်မင်းပေးတာလေတို့တယ်လို့သလိုပြုလို့မရဘူးလားရတယ်တင်ညာရှိသူတော်ကောင်းတွေကညံနဲ့စင်ကြင်လုံးတွေနဲ့တွေးတယ်တွေးသလောက်အတွေးမခံနိုင်ဘူးလားတွေးခံနိုင်လားအဲ့လိုတွေ့ကြတဲ့အရှင်ပြားတို့ဝါရကြောင့်မြောက်ပင်မင်းပေးလို့မြောက်ကိုလျှော်ဖို့လို့မရလို့ပညာရှိသူတော်ကောင်းတွေရဲ့စဉ်းစားဖို့မခံနိုင်ဘူးတဲ့အဲ့ဒါကြောင့်အရှင်ပြားတို့ဝါရကိုဒီနေ့ကစပြီးတော့တပည့်တော်မကိုးကွယ်တော့ပါဘူးမြတ်စွာဘုရားရဲ့တရားကိုပဲကိုးကွယ်စီကပ်ပါတော့လေဆိုပြီးတော့မြတ်စွာဘုရားရဲ့မြတ်စွာဘုရားကိုကိုးကွယ်စီကပ်လို့လျှောက်တော့အဲ့ပုဂ္ဂိုလ်ကသူ့ရံပြီးတော့နောက်ဆုံးတော့သူ့ကသူပြန်သွားတာပေါ့ဗျာအဲ့တော့ဆိုလိုတာကဦးဇင်းဒီဇာလမှာပြောကြတာကဗရာဏကြတာအဘာလဲနော်ဗရာဏကြတဲ့တရားကဘာလဲဆိုရင်အဲ့ကာယကံဝစီကံမနောကံတို့စာပေရဆိုရင်မဲ့မနောကံကိုအတွေးလို့မကောက်ပါနဲ့။ဟုတ်ပြီနော်မနောကံကိုဘာလို့မကောက်လဲ။ဟုတ်ပြီနော်မနောကံဒီကာယကံဖြစ်နေတဲ့စိတ်လဲမနောကံကောက်။ဝစီကံဖြစ်နေတဲ့စိတ်လဲဟုတ်ပြီတွေးတဲ့စိတ်လဲဘာလို့အဲ့စိတ်အားလို့မနောကံကောက်อ่ะအဲ့ဟရိယဝုဒ္ဓဆိုရင်မနောကြီးပုံမှန်ကြီးစိတ်တွေကမိပြီးမဖြစ်အောင်လားဖြစ်ရလား။အေးအဲ့ဒါပြောပြတာနော်အဲ့စိတ်ကြောင့်ဖြစ်တဲ့ရုပ်တွေကကာယကံဖြစ်မထွက်ဘူးလားထွက်လားဝစီကံဖြစ်မထွက်ဘူးလားထွက်လားကာယကံဝစီကံတော့မတော်အာမကြီးတော့တွေးုံလေးမတွေးဘူးလားတွေးလားအေးအဲ့တော့တွေးတဲ့စိတ်ကာယကံဖြစ်နေတဲ့စိတ်နော်ဝစီကံဖြစ်နေတဲ့စိတ်အားလုံးဒီမနောကြီးပေါ်မှာမီ၍ဖြစ်ရလို့ဘာကံလို့ကောက်နားလည်းမလားဒါဆိုရင်ကံသုံးပါးထဲမှာမနောကံကိုအတွေးလို့ကောက်လို့စိတ်အားလုံးဒီမနောကြိုးဝါမိဖြစ်ရလို့ဘာကံအပြည့်အစုံလို့ကောင်းရပါလိမ့်နားလည်းမလားခေယုတ်ရုပ်ပြောကြတဲ့ကာယကံဖြစ်နေတဲ့စိတ်ဘယ်အိမ်မှာမနောအိမ်မှာဝစီကံဖြစ်နေတဲ့စိတ်တွေးတဲ့စိတ်အဲ့လိုတွေးတဲ့ကုသိုလ်စိတ်အကုသိုလ်စိတ်တွေကသူ့ကြည့်ဖြစ်တာလားအာယုံပေါ်မှာတွေးလို့ရတာလားအဲ့အဲ့အာယုံတွေမြင်ကြားနံစားသိတိကြွေးတဲ့အာယုံတွေကအပြင်ကလာတာလားစိတ်ကဟိုသွားတာလားအုံနောက်ထဲမှတ်ထားလို့ပေါ်တာလားအစာလိုပြောတော့သင်ရဲ့ခန္ဓာမှာမှတ်မထားဘူးလားမှတ်ထားလားအကြောင်းတိုက်ဆိုင်မနောဒွါရမှာကြားမလားလားကြားလားလားခန္ဓာပဲနှပါဘာခန္ဓာလို့ခေါ်ဥပါဒာနဲ့ခန္ဓာလို့ခေါ်ပြောဘာခန္ဓာလို့ခေါ်အဲ့ဒါကိုမဟုတ်ဘူးဆရာကြီးဖြစ်ပြည့်ယုံနာလို့မဟုတ်လားဟောလားဖြစ်ပြီးပြည့်ပြီးမကုန်လားကုန်လားအဲ့ကုန်သွားတဲ့အဝိဇ္ဇာအရှိတနာသူလားငါလားသမုဒယသစ္စာလားဒါဆိုဒုက္ခသစ္စာနဲ့သမုဒယသစ္စာစီအပြင်မှာလဲလားမနောဒွါရမှာလဲလားဟုတ်ပြီကံသုံးပါးကိုဖြစ်နေတဲ့စိတ်ဘယ်အိမ်မှာဖြစ်နေပါလဲ။ဒါဆိုဒုက္ခသစ္စာနဲ့သမုဒယသစ္စာဘယ်အိမ်မှာလည်နေပါလဲ။အပြင်မှာလည်နေရလားရှေးစိတ်နောက်စိတ်နေနဲ့လည်နေရလား။အေးအဲ့ဒါကိုဒုက္ခသစ္စာနဲ့သမုဒယသစ္စာလို့မြင်လာသည်သူလားငါလားမဲ့ညာလား။အဲ့အာယုံတွေသူပဲငါပဲလို့မယူဆွဲတော့ဘူးတဏှာနဲ့မဆဲဘူးဒေါသနဲ့မဆဲဘူးဆိုမဆဲဘူးတဲ့စိတ်ဟာသူလားငါလားမဲ့စိတ်လား။အဲ့လိုသိခဲ့မဲ့ဆိုစိတ်မှာသမုဒယမငြိမ်းဘူးလားငြိမ်းလား။ဒုက္ခဆိုရင်အာယုံကိုဆွဲယူခြင်းနဲ့မလွတ်ဘူးလားလွတ်လားအဲဒုက္ခသမုဒယရှုပ်တဲ့နိဗ္ဗာန်နဲ့စိတ်နဲ့မနေသွားဘူးလားနေသွားလားသစ္စာ၄ပါးမနှောင်းအိမ်မှာမဆုံဘူးလားဆုံလားအေးဟုတ်ပြီနော်အဲ့တော့သစ္စာ၄ချက်ဆိုတာဒီဘယ်အိမ်မှာကြိုက်ပါလဲမနှောင်းအိမ်မှာကြိုက်တယ်ဘယ်အိမ်မှာဆုံပါလဲအေးယောဂီတို့ဒီအဲ့လိုသိမြင်နားလည်ပြီးတော့မိမိတို့လောကကိုချမ်းသာအောင်ကိုမှုနှုံမှုစိတ်ဝင်နေပြုလုပ်အားထုတ်နိုင်ရတဲ့သူတော်ကောင်းတွေဖြစ်ကြပါစေ